မင်္ဂလာပါရှင် Super Lot Channel လေးကနေပြီးတော့ကြိုဆိုလိုက်ပါရစေ။ဒီတစ်ခါမှာချင်းချင်းဆက်ဆက်ပဲပင်ပေါက်တဖို့အတွက်လိုအပ်တာတွေကတော့ပဲပင်ပေါက်ခရမ်းချင်းသည်စေးစားငပိဓမ္မမဟုတ်ငပိတောင်းငုတ်သီးစိတ်တံပရာသည်ငားညံပြာရည်ကြကြပစွန်ချမို့လို့ပဲဖြစ်ပါတယ်။အရင်ဦးဆုံးဆုံးလေးကပဲပင်ပေါက်လက်တဆုပ်စာကိုပေါ့နော်သူကရေးဆေးလိုက်တယ်။ရေးဆေးလိုက်ပါတယ်။ငုတ်သီးစိတ်အတောက်ကြီး၃တောက်ကိုကြောက်လဲလို့ရေးဆေးပြီးတော့ဆူလီးလိုက်တယ်ပေါ့နော်။ခရမ်းကျင်ဒီတလုံးကိုကြတော့ဆိုနေကဒီအလေကနေတောက်ချမ်းချမ်းနေပေါ့ချမ်းပြည့်အခါမှာဒီအစိလေးတွေအရင်ဆုံးထုတ်လိုက်တယ်ပြီးတော့မှဆိုနေကပပလေးလေးလိုက်ပါတယ်ဒါပြီးတော့ရင်ပဇွန်ချမို့ရှိရင်တော့ပဇွန်ချမို့တစွန်းစာပေါ့နော်ထည့်ရမယ်ဒါစုကတော့မရှိရတဲ့အတွက်ပဇွန်ချလေးတွေကိုထောင်းလိုက်ပါတယ်ကဲအခုအချိန်ရလေးလုပ်ပါမယ်အချိန်လုံးဖို့တက်ကိုအရင်ဆုံးငွေပြည့်စိမ့်လေးတွေကိုခုထဲမှာထည့်လိုက်ပါတယ်ပြီးတော့ရင်တော့ဆိုနေကငပီတောင်းလေးပေါ့နော်ငပီတောင်းလေးလက်ဖက်ရည်စုံနှစ်စုံစာလောက်ကိုထည့်လိုက်တယ်တကယ်လို့ကိုကငပီတောင်းပေါ့နော်ဒါဆိုတော့စဉ်းစားငပီမရှိလို့ငပီတောင်းလို့တာပေါ့နော်စဉ်းစားငပီရှိရဆိုလို့ရှင်ဒီစဉ်းစားငပီလေးကိုဖုတ်လိုက်တယ်ဖုတ်ပြီးတော့မှထည့်လေးရပါတယ်ငါငဲ့မြာကြီးရနှစ်စွန်တံပြာရှည်ကိုကြတော့တစွန်းခွဲစာလောက်ပေါ့နော်အဲ့တော့ညှစ်ထည့်လိုက်တယ်အခုဆုနေထည့်လိုက်တယ်ပေါ့နော်ဒီအချင်းအဆက်တွေကြတော့တကယ်လို့ကိုလုတ်တဲ့ပေါ့နော်ပဲပင်ပေါက်သုပ္ပမာနာပုံမူတည်ပြီးတော့လိုက်ထည့်ပါဆုနေကဆက်ဆံတော့ပြောထားပေါ့နော်လက်တဆုပ်စာကိုကင်နိုင်လောက်တဲ့လက်တဆုပ်စာလောက်ဒီပဲပင်ပေါက်ကိုတုံးမှာဖြစ်တော့ဒီအနေထားထည့်တာပေါ့နော်ပြီးမှအချင်းအပေါ့အငံတွေအကုန်လုံးကတုံးနေနေလည်းပြန်ညှိလို့ရပါတယ်ဒါဆိုရင်ပဲပင်ပေါက်လေးကိုစတုပ်ပါတော့မရှင်အဲ့တော့ပဲပင်ပေါက်ကိုဆိုနေရအရင်ဆုံးရေမြုပ်အောင်ပါနော်ရေမြုပ်အောင်ထည့်ပြီးတော့တည်လိုက်ပါမယ်ခဏပဲတရားတာပေါ့နော်သူကစူလာပြီးဆိုတာနဲ့ဆိုနေကဒီမီးပိတ်လိုက်တယ်အဖိုးရှော့လိုက်တယ်ပေါ့နော်မီးပိတ်လိုက်တယ်မီးပိတ်ပြီးရခါကျတော့အဲ့ဒီအချိန်လေးနဲ့အဖုံးခဏအုပ်ထားလိုက်သေးရဲ့အဲပေးပေါ့လေးရေနည်းနည်းနွမ်းသွားပြီးဆိုတဲ့အချိန်ကျလို့ရှိရင်သူကသူ့ရေးတဲ့ကိုဆယ်ထည့်လိုက်တယ်ပေါ့နော်ပြီးမှလို့ရှိရင်တော့သူကစကားလေးနဲ့ဆက်ထားလိုက်သူဒီမှာတော့မရိုက်ပြလိုက်မိဘူးပေါ့နော်ကဲတုပ်ဖို့အတွက်ကိုစလုံးတစ်လုံးထဲမှာခရမ်းကျင်ကြီးထည့်ထားတယ်ပြီးတော့ပဲပင်ပေါက်ထည့်မယ်တိုင်းဒါထောင်းထားတဲ့ပစွန်ချောင်းမုတ်ပေါ့နော်ရှိပြီးသားတွေကြားလဲပစွန်ချောင်းမုတ်တစွန်းစာတော့ထည့်လိုက်ပေါ့နော်ဟာပြီးဝိုင်းတော့စစွန်တော့ဆိုလို့ပြုတ်လောက်ထားတဲ့အချင်းရေကိုထည့်လိုက်ပါမယ်အဲ့ဒါပြီးသားပြီဆိုလို့ရှိရင်တော့ပဲမေပေါင်လေးကြီးကိုခက်ဖွားဖွားလေးနေလိုက်ပေါ့နော်ပြီးရင်တော့အရာသားလေးကိုမြည်ကြည့်ပေါ့နော်မြည်ကြည့်ပေါ့လို့ရှိရင်ကွာငံပြာကြီးလေးထည့်ငားငံပြာကြီးလေးကိုထည့်အဲဆိုနေကတော့ပော့ပော့ပော့နေရေပေါ့နော်ညီကြလိုက်တော့ပော့နေခါကြတော့ငားငံပြာကြီးလေးထပ်ပြီးတော့ထဲလိုက်တယ်ကိုလိုချင်တဲ့အကယ်လို့ကိုကအချင်တို့သေးဆိုလို့ရှိရင်တံမြသေးလေးထည့်ညှက်လိုက်ပေါ့နော်ဒါမှမဟုတ်ရှင်ကိုစိတ်ထဲမှာငပိလေးထည့်ထည့်ဖို့လိုနေသေးတယ်ဟဲ့ဆိုလို့ရှိရင်ငပိလေးထည့်ထည့်နိုင်ပါတယ်ဒါဆိုတော့အချင်ကြီးကတော့သူ့ရတခါတည်းကဒီလိုပုံထည့်လိုက်တာပေါ့နော်တကယ်လို့လည်းမဟုတ်ဘဲနဲ့တုံးနေတဲ့ငွေစင်းလေးထည့်မယ်ငပိလေးထည့်မယ်အချင်လေးထည့်မယ်အဲ့လိုလေးထည့်ပြီးနေသွားမယ်ဆိုလို့ရှိရင်လည်းရပါတယ်ကိစ္စမရှိပါဘူးကဲ
အခုဆိုလို့ရှိရင်ဒါပြီးသွားပြီပေါ့နော်လွယ်လဲလွယ်တယ်ပြီးတော့ချင်းချင်းဆက်ဆက်လေးလေးပေးပေးမောက်ကြိုက်တဲ့သူတွေအတွက်ကတော့ကောင်းပါပေါ့နော်ပေးပေးမောက်မကြိုက်တဲ့သူတွေကတော့ဒီဟင်းနေရာတော့မကောင်းဘူးထင်ပါတယ်ဒါအရင်ဟင်းနေရာလေးတစ်ဖက်ပေါ့နော်လဲကူတယ်ချင်းချင်းဆက်ဆက်လေးလေးပေးပေးပေါ့တော့ရှာပါပြီအစုံလေးကြည့်ရှုပေးတဲ့ကိုကျေးဇူးများရှိတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုလေးတွေကိုလည်းထပ်ပြီးတော့တင်ပြသွားမှာဖြစ်တဲ့အတွက်အစုရဲ့ channel လေးကို subscribe လုပ်ပြီးတော့အခုဗီဒီယိုလေးကိုလည်း like လေးလုပ်ပြီးတော့အားပေးကြပါဦးရှင်